ေါက်တာဇော်မြင့်မော်ရဲ့နာရီကိုလူအများအပြားလိုက်လံပို့ဆောင်ခဲ့ကြပါတယ်။ဒေါက်တာဇော်မြင့်မော်ဟာသူ့ဘဝအချိန်တော်တော်များများကိုအကျဉ်းထောင်ထဲမှာကုန်ဆုံးခဲ့ရပါတယ်။မြစ်ကြီးနားအကျဉ်းထောင်ထဲမှာစုစုပေါင်း19နှစ်ထောင်ထဲကြခံခဲ့ရပြီးတော့2009ခုနှစ်ဖေဖော်ဝါရီလ21ရက်နေ့မှာလွတ်မြောက်ခဲ့ပါတယ်။အဲဒီနောက်ဂျားပြတ်ယူကောက်ပွဲကို2012ခုနှစ်မှာကြောက်ပရောင်းမြို့နယ်ကိုစားပြုတ်ပြီးတော့ပြည်သူ့လွတ်တော်ကိုယ်စားလှယ်အဖြစ်နဲ့ရွေးကောက်တင်မြှောက်ခံခဲ့ရပါတယ်။ဒေါက်တာဇော်မြင့်မော်ဟာ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဒုတိယဥက္ကဋ္ဌတယောက်ဖြစ်ပြီးတော့သူဟာ NLD ပါတီကိုကိုစားပြုတ်နိုင်သူတယောက်လို့ဆိုရမယ်ထင်ပါတယ်။ NLD ပါတီအကြက်တဲကြတဲ့အချိန်တွေမှာသူကလည်းထောင်ချင်းကြအကြက်တဲကြရောက်ခဲ့ရပြီးတော့ NLD ပါတီကောင်းစားစဉ်မှာသူလည်းကောင်းစားခဲ့ပါတယ်။ NLD ပါတီအစိုးရဖြစ်ချိန်တိုင်းပြည်ကိုကောင်းမွန်အောင်တိဆောက်တဲ့နေရာတွေမှာသူလည်းအတူတူပါဝင်တိဆောက်ခဲ့ပါတယ်။ NLD ပါတီမှားတဲ့အချက်တွေမှာလည်းသူလည်းမှားခဲ့ပါတယ်။ဥပမာအဖြစ်ရိုဟင်ဂျာရေးမှာ NLD ပါတီရဲ့အမှားမရှိဘူးလို့သူကပြောခဲ့ပါတယ်။စစ်တပ်နဲ့ရခိုင်ပြည်နယ်ပြည်ပခတွေမှာလည်း NLD ကစစ်တပ်ဖက်ကရက်တော့ဒေါက်တာဇော်မြင့်မောင်ကလည်းစစ်တပ်ဖက်မှာရက်ခဲ့ပါတယ်။ရခိုင်မှာမြစ်တာတရားခေါင်းပါနေလို့ရခိုင်ကိုမြစ်တာပို့ပေးကြပါလို့သူကပြောခဲ့ပါတယ်။မန္တလေးတိုင်းဝန်ကြီးချုပ်အဖြစ်တူတာဝင်ထမ်းဆောင်ချိန်မှာသူနဲ့ဒေါက်တာရဲလွင်ဟာမြို့စီပင်တရားရေးကိုအတူတူကပူးပေါင်းဆောင်ရွက်ခဲ့ကြတယ်ဆိုပြီးတော့မန္တလေးပြည်သူအများကအမတ်တရားရှိကြပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့အမှုအမျိုးမျိုးတက်တရားစွဲပြီးတော့ထောင်ဒဏ်29နှစ်ချမှတ်ခဲ့ပါတယ်အာဏာမသိမ်းခင်ကတည်းကသူ့မှာသွေးကန်ဆာရောဂါရှိပြီးတော့ထိုင်းနိုင်ငံအထိသွားရောက်ကုသခဲ့ဘူးကြောင့်စစ်ကောင်စီတိပေမဲ့လုံလောက်တဲ့ဆေးဝါးကုသခွင့်မပေးခဲ့ပါဘူးနောက်ဆုံးရောဂါကျွမ်းပြီးတော့မုတ်ချကွယ်လွန်တော့မယ်လို့တည်တဲ့အချိန်ရောက်မှထောင်ပြင်ထုတ်ခွင့်ပြုခဲ့ပြီးတော့စေယုံပေါ်မှာလူငယ်ချမ်းသာခွင့်လာရောက်ဖျက်ချသွားခဲ့ပါတယ်။အခုဒေါက်တာဇော်မြင့်မောင်ရဲ့ရုပ်အလောင်းကိုတောင်အင်းမြောင်အင်းတုတ်တန်ပို့ဆောင်ရမှာလူအများအပြားလိုက်ပါပို့ဆောင်ခဲ့ပါတယ်။မန္တလေးတိုင်းဝန်ကြီးချုပ်တာဝန်ကိုသူထမ်းဆောင်နေစဉ်မှာအခုလိုကွယ်လွန်ခဲ့ရင်တောင်မှသူ့နာရေးဟာအခုထက်ပိုပြီးတော့စီကားချင်မှစီကားပါလိမ့်မယ်။အခုတော့နာရေးအစီအစဉ်ဟာဆန္ဒပြပွဲတစ်ပိုင်းလိုဖြစ်ခဲ့ပါတယ်။ပြည်သူလူထုဟာသူတို့ရဲ့ဆန္ဒကိုသူတို့နီးနဲ့သူတို့ဖော်ပြသွားကြတယ်လို့စွန့်နိုင်ပါလိမ့်မယ်စစ်ကောင်စီဟာမဲစင်းကွာဟတယ်လို့အကြောင်းပြပြီးတော့အာဏာသိမ်းခဲ့ပါတယ် NLD ပါတီခေါင်းဆောင်တွေအကုန်လုံးကိုတိမ်ကြုံဖမ်းဆီးပြီးတော့အမှုမျိုးမျိုးတက်ထောင်ချခဲ့ပါတယ်တကယ်တော့မဲစင်းဘလို့ကွာတယ်လဲဘလောက်ကွာတယ်လဲဘယ်နေရာတွေမှာကွာတယ်လဲဆိုတာကိုတောင်မှစစ်တပ်ဟာရေရာလည်းမသိခဲ့စစ်စေးခွင့်လည်းမရခဲ့ပဲနဲ့ကြန့်ခိုင်ရေးပါတီရဲ့အပြောတစ်ခုနဲ့သာမဲစင်းကွာတယ်လို့တန်ရန်လိုက်ဆွဆွဲပြောဆိုပြီးတော့အာဏာသိမ်းတဲ့အထိလုပ်ခဲ့တာဖြစ်ပါတယ်အာဏာသိမ်းပြီးမှမဲစင်းတွေကိုစစ်ဆေးခွင့်ရခဲ့ပြီးတော့စစ်ဆေးတဲ့အချိန်မှာလည်း NLD ပါတီဝင်တွေနိုင်ငံတကာအဖွဲ့အစည်းတွေနောက်ပြီးတော့တခြားတတရအစုအဖွဲ့လို့ခေါ်ရမယ့်ပါတီတွေ NGO တွေမပါဝင်မဲနဲ့စစ်တပ်တစုတစ်ဖွဲ့တွေကစစ်ဆေးပြီးတော့သူတို့ဘာသာကြီးညာချက်ထုတ်ခဲ့တာသာဖြစ်ပါတယ်အခုပြည်သူလူထုကစစ်ကောင်စီမကြိုက်မှန်းတည်ရတဲ့နိုင်ငံကိုစွန့်စားပြီးတော့အမြောက်အများလိုက်ပါပို့ဆောင်တာဟာစစ်ကောင်စီရဲ့မတရားဖမ်းဆီးမှုလုံလောက်တဲ့စေဝါကုသခွင့်မပေးမှုတွေကိုစာနာပြီးတော့ကာယကံရှင်ဘက်ကစာနာပြီးတော့စစ်ကောင်စီကိုဆန့်ကျင်တဲ့အနေနဲ့လိုက်လံပို့ဆောင်ကြတဲ့သဘောရှိပါတယ်။တနည်းအားဖြင့်မကျေနပ်မှုတွေကိုရဲရဲဝံ့ဝံ့ဆန္ဒပြတဲ့လှုပ်ဆောင်ချက်မျိုးတစ်ခုတစ်ဖွဲလဲတည်ရှိပါတယ်။ပြည်သူလူထုဟာတခါတရံမှာသူတို့ရဲ့ဆန္ဒကိုအသွင်သဏ္ဍာန်အမျိုးမျိုးနဲ့ပြသတာမျိုးတွေရှိခဲ့ပူပါတယ်။1990ခုနှစ်တုန်းကစစ်အာဏာရှင်စနစ်ဆန့်ကျင်ရေးစိတ်ဓာတ်ပြင်းထန်နေချိန်မှာစစ်တပ်ကြောထောက်နောက်ခံပြုထားတဲ့တိုင်းရင်းသားစီလုံးညီညွတ်ရေးပါတီအရင်တုန်းကမဆလာပါတီဟောင်းကငွေကြေးအမြောက်အများသုံးဆွဲပြီးတော့မဲဆွယ်စည်းရုံးမှုတွေကိုအသာစီးလဲယူခဲ့ပါတယ်မဲဆွယ်စည်းရုံးညမှာတခြားပါတီတွေထက်သူတို့ကအခွင့်ကောင်းယူအသာစီးယူကြမျိုးတွေလုပ်ခဲ့ပါတယ်အဲ့ဒီအချိန်တုန်းကဖွဲ့စည်းတည်ထောင်ထားတဲ့ပါတီအမျိုးမျိုးကိုထောက်ခံသူတွေအမျိုးမျိုးရှိခဲ့ကြပေမဲ့နောက်ဆုံးမှာပြည်သူလူထုဟာမဲမပြတ်ရအောင် NLD ပါတီတခုတည်းကိုသာပုံအောမဲပေးခဲ့ကြပါတယ်မဲပေးတာကိုတင်ဒကဖြူဟာကြကြလှုပ်ဆောင်ခဲ့ကြပါတယ်အဲ့ဒါလိုလှုပ်ဆောင်မှုမျိုးကိုဒီတည်မြဲတန်ရှင်းကိစ္စမှာတော့ကလည်းအဲ့ဒါလိုမျိုးလှုပ်ခဲ့မှုပါတယ်အခု1990ရွေးကောက်ပွဲမှာတော့ကပါတီထောင်ပြီးတော့ဝင်ရောက်ရှင်ပြိုင်ခဲ့တဲ့ဝိဒူရသခင်ချစ်မောင်က90ရွေးကောက်ပွဲကိုဒါဟာရွေးကောက်ပွဲမဟုတ်ဘူးဆန္ဒပြပွဲပဲလို့သူကအမှတ်ချက်ပြုခဲ့ပါတယ်ပြည်သူလူထုကသူတို့ဆန္ဒကိုမဲပြားအသုံးပြုပြီးတော့ဆန္ဒပြသွားခဲ့တာလို့ဆိုခဲ့ပါတယ်အခုလဲဒေါက်တာဇော်မြင့်မောင်ရဲ့နာရေးကိုပြည်သူလူထုအများက
သူတို့ဆန္ဒကိုပြသဖို့အခွင့်အရေးတစ်ခုတစ်ဖွဲအသုံးချသွားခဲ့ကြပါတယ်။ဒီနာရီကိုလိုက်ပါပို့ဆောင်သူအရေးအတွက်ကိုကြည်ယုံတဲ့ NLD ပါတီအပေါ်မှာလူအများထောက်ခံမှုကိုမြင်နိုင်ပါတယ်။ဒီနေ့လိုက်ပါပို့ဆောင်တဲ့လူအင်အားကိုကြည်ယုံတဲ့ NLD ပါတီမဲခိုးမခိုးကိုသိနိုင်သလောက်ဖြစ်နေပါတယ်။ဒါကြောင့်လဲစစ်ကောင်စီကနာရီကိုတောင်လိုက်လံပြီးတော့တင်းကျပ်တာတွေလုပ်ခဲ့ပါတယ်။ဒေါက်တာဇော်မြင့်မော်ရဲ့အိမ်ပတ်ပတ်လည်မှာအရက်ဝတ်လုံခြုံရေးတွေအများပြားချထားခဲ့ပါတယ်။အဒီကယုံဖြိုခွဲရမှာတုံးတဲ့ရေပိုက်တွေတက်ဆင်ထားတဲ့ကားအဖြူ၃စီးကိုအစင်သင့်ထားခဲ့ပါတယ်။လိုက်ပါပို့ဆောင်သူတွေရဲ့ဆိုင်ကယ်အများအပြားကိုလှည့်ပြန်ခိုင်းခဲ့ပါတယ်။နာရီကပြန်လာတဲ့သူတွေကိုစက်မှုနှစ်ထိန်သာရန်ကုန်မန္တလေးကားလန်ဟောင်းပေါ်ကနေပြီးတော့စောင့်ဆိုင်းပြီးတော့ဖမ်းဆီးတာတွေရှိခဲ့တယ်လို့လည်းမန္တလေးဒေသခံတွေကပြောကြပါတယ်။စစ်ကောင်စီဟာဆန္ဒပြတာတွေကိုသိကြောက်ပါတယ်။ဆန္ဒပြရဲဆိုတဲ့စကလုံးကိုတောင်မှကြောက်ပါတယ်ဆန္ဒပြရဲဆိုတဲ့စကလုံးကိုတောင်ဥသိမ့်စိန်အစိုးရလက်ထက်မှာဆန္ဒထုတ်ဖော်တယ်ဆိုတဲ့စကလုံးနဲ့အစားထိုးသုံးဆွဲခဲ့ပါတယ်သတင်းသမားတွေနိုင်ငံရေးသမားတွေကိုလည်းဆန္ဒပြရဲလို့မသုံးခိုင်းမဲနဲ့ဆန္ဒထုတ်ဖော်တယ်လို့သုံးဆွဲဖို့ဖိအားပေးခဲ့ကြပါတယ်တမျိုးကြ၃ရိုး၃စင်စကလုံးမဟုတ်တဲ့အတွက်မှားယွင်းတာတွေရှာခလုတ်တိုက်တာတွေတောင်မှမကြာခဏဖြစ်လေရှိပါတယ်ရုပ်မြင်သံကြားကြီးညာသူတယောက်ကဆန္ဒဖုတ်ထော်တယ်လို့မာယွန်းကြီးညာသွားတာမျိုးရှိခဲ့ပူပါတယ်ဒါပေမဲ့အချိန်တော်တော်ကြာလာပြီးတဲ့နောက်မှာစစ်တပ်ကသုံးစီခြင်းနဲ့ဆန္ဒထုတ်ဖို့ဆိုတဲ့စကားကိုလူအများလိုက်ပါသုံးဆွဲလာကြတာကိုတွေ့ရပါတယ်ကျွန်တော်အနေနဲ့ကတော့နိုင်ငံရေးရည်ရွယ်ချက်ရှိရှိနဲ့တမင်ပြောင်းလဲထားတဲ့နိုင်ငံရေးအာဂျင်ဒါပါတဲ့အဲ့ဒီလိုစကားလုံးမျိုးကိုမသုံးဆွဲခြင်းဘူးလို့ပဲဆန္ဒဖုတ်ထော်ခြင်းပါတယ်ခင်ဗျာ